မင်္ဂလာညချမ်းပါခင်ဗျာဒီဗီဒီယိုမိုးလေဝသနဲ့ဇလဗီဒာညွှန်ကြားမှုဦးစီးဌာနမှာ2023ခုနှစ်အောက်တိုဘာလ20ရက်နေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတင်းများကိုတင်ပြပါမယ်ခင်ဗျာဒီကနေ့ညနေ6နာရီခွဲချိန်တိုက်ထွက်ရရှိခဲ့တဲ့အမြင့်ဆုံးပူချိန်များမှာဒီဗီဒီယိုရန်ကုန်မြို့နယ်မန္တလေးမြို့တို့မှာ34ဒီဂရီဆက်စီယံ63ဒီဂရီဖာရင်ဟိုက်0ဖြစ်ကြပါတယ်ဒီကနေ့ညနေ6နာရီခွဲချိန်မိုးလေဝသကြိုးရုံမှာဖမ်းယူရရှိတဲ့ပုံအရကပလီပင်လယ်ပင်နယ်ဘင်္ဂလားပင်လယ်အော်တို့မှာတည့်ရတင်တင်မှာတင်ထူတက်နေပါဗျ။မြန်မာနိုင်ငံပေါ်မှာတော့မြန်မာနိုင်ငံတောင်ပိုင်းဒေသတွေမှာမိုးတိမ်တောင်များဖြစ်ထွန်းမှုအကောက်နေပြီးအဆိုပါမိုးတိမ်တောင်များရွေလျားရာနေရာတစ်လျှောက်မှာမိုးထိပ်ချုံခြင်းမိုးကြိုးပြခြင်းလျှက်စီးလက်ခြင်းမိုးရီကျခြင်းနဲ့နေရာကွက်ကြားမိုးထိပ်ချုံရွာခြင်းစတဲ့မိုးလေဝသဖြစ်စဉ်များဖြစ်ပေါ်နိုင်ပါတယ်။မြန်မာနိုင်ငံမြောက်ပိုင်းဒေသတွေမှာတည့်ရနှဲငယ်ဖြစ်ထွန်းနေပြီးကြံဒေသတွေမှာတင်ရတင်တင်မှာတင်ထူတက်နေတာကိုတွေ့ရပါတယ်ဒီကနေ့မြန်မာစံတော်ချိန်18:30နာရီချိန်တက်တော်ကြများအရာတရုတ်နိုင်ငံတောင်ပိုင်းကမ်းခြေမှာဖြစ်ပေါ်နေတဲ့အပူပိုင်းမုန်တိုင်းဆန်ပါဟာတုံငင်မင်းလဲခွေတို့ရောက်ရှိခဲ့ပြီးအနောက်တောင်ဘက်သို့ရွေလျားနိုင်တယ်လို့ခန့်မှန်းရပါတယ်ဘင်္ဂလားပင်လယ်အော်အခြေအနေကတော့ဒီကနေ့မြန်မာစံတော်ချိန်18:30နာရီချိန်တက်တော်ကြများအရာဘင်္ဂလားပင်လယ်အော်အနောက်တောင်ပိုင်းနဲ့ရင်းနဲ့ဆက်စပ်လျက်ရှိတဲ့ဘင်္ဂလားပင်လယ်အော်ရှေ့တောင်ပိုင်းတို့မှာဖြစ်ပေါ်နေတဲ့လီဗီးယားနဲ့ယမန်ဟာဆက်လက်တည်ရှိနေပါတယ်။အဆိုပါလီဗီးယားနဲ့ယမန်ဟာအနောက်မြောက်ဘက်သို့ရွေလျားနိုင်ပြီးပုံမောအကောက်လာနိုင်က22ရက်စည်လာ2023ရက်နေ့မှာဘင်္ဂလားပင်လယ်အော်အနောက်လေပိုင်းတိုင်းမုန်တိုင်းငယ်ဖြစ်သောရောက်ရှိနိုင်တယ်လို့ခန့်မှန်းရပါတယ်။ကပလီပင်လယ်ပင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာတည့်ရတင်တင်မှာတင်ထူတက်နေပါတယ်။မြန်မာပင်လယ်ပင်မှာလှိုင်းနှင်းငယ်မှာလှိုင်းတင်တင်ရှိပါမယ်။လှိုင်းမြန်မာကမ်းရံတစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပင်တို့မှာ၄ဘီမှ၆ဘီခန့်ရှိနိုင်ပါတယ်။အနက်ပြန်မွန်တဲ့ချိန်ထိခမန်းချက်များအနည်းငယ်ရတော့ချင်းပြည်နယ်၊စကိုင်းတိုင်းဒေသကြီး၊ကချင်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာတည့်ရတင်တင်ဖြစ်တွန်းပြီးရခိုင်ပြည်နယ်၊အေရဝတီဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊ပဲခူးတိုင်းဒေသကြီး၊မကွေးတိုင်းဒေသကြီး၊မန္တလေးတိုင်းဒေသကြီးနေပြီးတော့ရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်း၊ကယားပြည်နယ်နဲ့ကရင်ပြည်နယ်တို့မှာနေရာကွက်ကြားမွန်ပြည်နယ်မှာနေရာကျကျနဲ့တရင်တိုင်းဒေသကြီးမှာနေရာစိတ်စိတ်မိုးတစ်ချုံရွာပါမယ်။နေပြည်တော်နဲ့ဤတို့အတွက်မနေ့ပြန်မွန်တဲ့ချိန်ထိမိုးလေဝသအခြေအနေခမှန်းချက်မှာနေရာကွက်ကြားမိုးတစ်ချုံရွာပါမယ်။အနေဆုံးပူချိန်မှာ24ဒီဂရီဆက်စီယံ85ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်ဤတို့အတွက်မနေ့ပြန်မွန်တဲ့ချိန်ထိမိုးလေဝသအခြေအနေခမှန်းချက်မှာလည်းနေရာကွက်ကြားမိုးတစ်ချုံရွာပါမယ်။အနည်းဆုံးပူချိန်မှာလည်း24ဒီဂရီဆက်စီယံ85ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်ဤတို့အတွက်မနေ့ပြန်မွန်တဲ့ချိန်ထိမိုးလေဝသအခြေအနေခမှန်းချက်မှာတည့်ရတင်တင်ဖြစ်တော့မှာမယ်။အနည်းဆုံးပူချိန်မှာ22ဒီဂရီဆက်စီယံ82ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခမှန်းချက်အနည်းငယ်ရတော့နေပြီးတော့မန္တလေးတိုင်းဒေသကြီး၊ပဲခူးတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊အေရဝတီတိုင်းဒေသကြီး၊တနင်္သာရီတိုင်းဒေသကြီးရှမ်းပြည်နယ်၊ချင်းပြည်နယ်၊ရခိုင်ပြည်နယ်၊ကယားပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ကြားမှနေရာကျကျမိုးထိပ်ချုံရွာပါမယ်။လာမယ်စနေနေ့ကနေရလည်းရများအတွက်မိုးလေဝသခန့်မှန်းချက်များအနည်းငယ်ရတော့နေပြီးတော့မှနေရာကွက်ကြားမိုးထိပ်ချုံရွာပါမယ်။ရန်ကုန်တိုင်းဒေသကြီးမှာနေရာကျကျမိုးထိပ်ချုံရွာပါမယ်။မန္တလေးတိုင်းဒေသကြီးမှာနေရာကွက်ကြားမိုးထိပ်ချုံရွာပါမယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြကျန်းမာချမ်းသာကြပါစေခင်ဗျာ။